Dio, tamanama sallallahu alaihi wasallam siro amandege Ka'ab bin Malik radhiyallahu ta'ala anhu takhen du ye tauba ko Allah shin mat takhen lakkhan lai bi so de tarin ga berega ya da le so lo shin nya re ga ya da fajar pi ma ya da mo Allah pat ga ni nya da kaung ma re ga ati pi lai de ati pi ro ari nya ga tamanama sallallahu alaihi wasallam ga sanide hazrat ummi salma radhiyallahu ta'ala anha takhen ma ye aim ma shi ni de a chain ဒီတော့ ఉమ్మి సల్మా రదియల్లాహు తాలా అను అన్నా తఖీమా గా తమనోమ్యా చీ సల్లాహు సంగు మీరే యా రసూలుల్లా యా రీంజీ మే అరి తరీన్ గాం ప్యో లై మకౌలా అరి ఖా చారో తమనోమ్యా చీ సల్లాహు అలైహిస్సలాం గా అఫీ ప్యన్ పీరే హే ఉమ్మి సల్మా నో అరి తరీన్ గాం అకు యా రీంజీ లూరే గో పేతీ లై లూరే ఆలు ప్యో బీ తురు ఇన్షే యాక్ తోలై మే తురు గో యా బ ఐబోరం పేరో మా మహోబు తురు ఐసన్ నిరే సెట్ బీరో ఐబాసి మనచా మా బే తోవా బీ ప్యో ఖై లై మే ဒီကြအတမေစီနေအောင်မြတ်ခင်ဗျာဒီကနေပါတိရလေနော်ဒီတော့နော်လူတယောက်ကအရေးကိုဖြတ်ပြီးတော့နော်သူ့ကိုအခုခုပြောတာဆိုတာသူ့ရဲ့အရေးကိုပြက်စီတဲ့အလုပ်လုပ်တာနော်ဒါဟာဆွနတ်တွန်နဲ့ဆန့်ကျင်ဘက်ကိစ္စတစ်ခုဖြစ်တယ်ဒါကြောင့်နော်လူတယောက်ကကိုတခုခုပြောစရာရှိတယ်ဒီစကားကဆိုင်းထားလို့လေရတယ်ဆိုလို့ရှင်သူ့အရေးကိုမဖြတ်နဲ့တော့နော်ဥမာဖြစ်နော်ဥမာဒီလိုကိစ္စမဟုတ်သူအခုညာရင်းချင်းပဲဒီကိစ္စကိုတိကိုတိရမယ်ဆိုရင်ဒါတမျိုးပေါ့နော်မဟုတ်ဘူးဒါမနှက်ချမတိလည်းပဲရတယ်ဆိုရင်သူ့ရဲ့အရေးကိုမဖြတ်ရဒိစာတဲ့မိစင်းကြီးတော်များခင်ဗျာနော်ဒီတော့လူတယောက်အိတ်တဲ့အိတ်တဲ့သူတယောက်တန်ဖိုးထားရမယ်အိတ်တဲ့သူကိုနော်အိတ်တဲ့သူကိုတန်ဖိုးထားကျွန်တော်ဒီနေ့အများကြီးမွတ်စလမန်နေရှိတဲ့နော်ဒါနဲ့ပတ်သက်ပြီးနားမလဲကြောက်နော်လူတယောက်အိတ်နေတဲ့ညာဘက်ကိုနော်အရင်ဘေးနာမှာဖုန်းအကျိကြီးပြောမယ်နော်အိတ်နေတဲ့သူကိုဂယုဆိုက်ရကောင်းမှနည်းနည်းမှမသိနော်အိမ်ထဲမှာအများကြီးဒီလိုရှိတဲ့အိမ်သူအိမ်သားတွေအိတ်နေတဲ့နော်တကားပိတ်လိုက်တဲ့အတန်ကျေတဲ့ PC တစ်ခုခုနှမ်းချလိုက်တဲ့အတန်ကျေတဲ့နော်အိမ်သူအိမ်သားအိတ်နေတဲ့ဖုန်းအကျိကြီးစကားပြောတယ်ဒါတွေဟာလုံးဝမလုံတင်တဲ့ကိစ္စပဲအိတ်နေတဲ့သူရဲ့အိမ်ချင်းကိုတန်ဖိုးထားလူတယောက်ကအိတ်ရာကနေပြီးတော့နော်အေးမဝဘဲနဲ့ရုတ်တရက်လန့်လို့ရတယ်ဆိုတော့သူ့အတွက်တော်တော်ကြီးမားတဲ့ဒုက္ခရှိတယ်နော်အဲ့ဒီအတွက်ကြောင့်မလို့နော်အဲ့ဒီလိုမဖြစ်ရအောင်ကိုယ့်ဘက်ကနေဂယုဆိုင်ကမယ်အေးဒီလိုတော့မဟုတ်ဥမာဖြစ်လူတယောက်နမတ်အချိန်အိတ်ပျော်နေတယ်နော်နမတ်ဖတ်ကမယ်သူနေကောင်းတဲ့သူတယောက်လည်းပဲဖြစ်တယ်နမတ်ဖတ်ရမယ်သူတယောက်လည်းပဲဖြစ်တယ်ဆိုရင်တော့သူ့ကိုယ်တော့နမတ်အတွက်နှူရမယ်သူ့ကိုယ်နမတ်တော့နှူရမယ်ဒါလေးပဲဆွန်နတ်တော်တရက်ပဲ